တရုတ်တရှုံကပြောခင်ဒီကြေရွာများပြဿနာများနဲ့ရင်ဆိုင်နေရတယ်လို့ဒေသခံအုပ်ချုပ်ရေးမှူးတွေကမြကြီးနားမြို့မန္တလေးကျောင်းလိုက်ဓမ္မယုံမှာမေလ6ရက်နေ့မှာသတင်းစာရှင်းနေခဲ့ပါတယ်။ဘိုးမောင်မြို့နယ်ဒေါ်ဖုံးရံမြို့နယ်ကွဲမှာကြေရွာအုပ်ချုပ်ရေးမှူးများဝိုင်းမောင်မြို့နယ်မှာဒေသခံကြေရွာအုပ်ချုပ်ရေးမှူးများဒေသခံရွာသားများမပြောခင်မှာလှုပ်လှုပ်ကြရင်ငွေကြေးကိစ္စမဖြေရှင်းသူများကတက်ရောက်ရှင်းနေခဲ့ပါတယ်။တရှုံကပြောခင်များနဲ့အနီးဝန်းကျင်ကကြေရွာတွေမှာကျွဲနှောများချစ်စားတာပိုးသက်စေတွေကြောင့်ယူဆရတဲ့ကျွဲနှောတည်ဆုံမှုတွေရှိနေတာကြေရွာနဲ့နီးကပ်လွန်းတာကြေးပါနီးချောင်းများညင်ညမ်းလာတာငါးများတည်ဆုံတဲ့အခြေအနေနဲ့ပတ်သက်ပြီးရှင်းလင်းပြောကြပါတယ်။ဒါပြင်ငပြောခင်ဆိုင်ခင်မှာလွတ်လွတ်တဲ့အမျိုးသမီးများကိုဝင်ပြတ်ကျတဲ့အခြေအနေတွေငွေချေးနဲ့နေရာပြဿနာတွေဖြစ်ပွားလာပါကဖြေရှင်းမဲ့အဖွဲ့အစည်းမရှိတာနှောင့်နှေးခြင်းစတဲ့အခြေအနေတွေဖြစ်ပေါ်နေရလို့ကြေရွာအုပ်ချုပ်ရေးမှူးများကသတင်းစာရှင်းလင်းခဲ့ပါတယ်။ဒါဆိုင်ကြီးရွာအုပ်စုအုပ်ချုပ်ရေးမှူးဦးအောင်မိုးကကြုံတွေ့နေရတဲ့အကြောင်းကိုအခုလိုပဲပြောပါရစေ။အခုကျွန်တော်ယူလာနေပေးတဲ့ဆိုင်ကကျွန်တော်ယူပါအခုမှဆိုတော့ဘလောက်မှမပေးတော့တာလည်းဘာလို့တော့ဖြစ်တော့ညာနဲ့တက်ပြီးကြည့်လိုက်အနည်းမြင်နေရတဲ့အကြောင်းချေဆက်ပြီးတော့ဒီပုံစံအားလုပ်နေတယ်ဆိုရင်တော့တရှိမှုတော့တိုက်တယ်ဆိုတော့ကျွန်တော်တို့တဲ့ရွာချင်းွေဖြစ်ပြီးတော့အဆောရက်ကျွန်တော်စေဝင်တိပြတဲ့အာရီချိခိုက်နိုင်ပါလားဒါကြောင့်ကျွန်တော်တိတ်ရှိပါလားဒီကုလက်ရှိတဲ့လူလားတရှိမှုတော့မဆိုင်ရဘူးဆိုတော့ဒီကျောင်းသားတွေဥဒေတွေထုတ်ပြီးပြတာအဲ့ဒါကလက်ရှိနေတဲ့ကျွန်တော်ဒီမှာပြင်တာတိုက်နေတာရွာနောက်မှာလည်းတိုက်နေပါလားကျွန်တော်ရက်ရွာထဲအောင်လည်းတောင်းပြီးတယ်ဒီကောင်တော့ရှိတယ်ဒီတော့ကချင်ပြည်နယ်အစိုးရအဖွဲ့စိုက်ပျိုးမွေးမြူရေးနယ်ဆယ်မြောင်းဝန်ကြီးဟောင်းဖြစ်တဲ့ဦးမြသိန်းကလည်းတရှုငပြောကင်းနေရမြန်မာနိုင်ငံမှာထုတ်လုပ်ပြီးဥရောပနိုင်ငံတွေကိုတရုတ်နိုင်ငံမှအဆင့်တင်ပို့နေရဖြစ်ပြီးအချို့မြတ်ကြောင့်အစမတန်တိုးချဲ့စိုက်ပျိုးလာကပြည်နယ်အစိုးရအဖွဲ့မှလည်းလုံးဝလက်မခံတဲ့ဝန်ကြီးများနဲ့ဥပဒေနဲ့အညီရင်းနှီးမြှုပ်နှံမှုစိုက်ပျိုးရန်ဆန္ဒရှိတဲ့ဝန်ကြီးများလည်းရှိနေတယ်လို့အခုလိုပဲပြောပါရစေ။စိုက်ပျိုးရေးအားချဲ့လာတာတော့ကျွန်တော်သိသလောက်ကတော့ကျွန်တော်လည်းဒီအဲ့ဒီကုမ္ပဏီကိုသွားပြီးမှဒါကလည်းပဲကျွန်တော်နဲ့ဆိုင်တဲ့အပိုင်းနဲ့ပတ်သက်ပြီးကျွန်တော်သွားခဲ့တဲ့အခါဒီတရှုမပြောကိုစိုက်ပျိုးခြင်းများဖြင့်အကျိုးအမြတ်ရှိတယ်လို့ကျွန်တော်တို့သိရတယ်။အကျိုးများရှိတယ်လို့သိရတဲ့အခါကျတော့ကျွန်တော်တို့သိထားသလောက်ကတော့ညောင်းနေကနေကနေပြီးမှဒီတရှုမပြောကိုခုတ်ယူသွားပြီးတဲ့အခါတရုတ်ပြည်ရဲ့ရောက်တယ်တရုတ်ပြည်ရဲ့ရောက်ပြီးတဲ့အခါမှာဥရောပဒေကွက်ထိအောင်ဒီတရှုမပြောကိုရောင်းချတဲ့အခါမှာအမြတ်ကြီးကြီးရတယ်ဆိုတော့ကျွန်တော်တို့ကလေးအချက်လက်ရှိတယ်ဒါကြောင့်မို့လဲဒီတိုးချက်ကြီးစိုက်လာတာလို့ကျွန်တော်ဒီစတယ်ကျွန်တော်တို့ယူဆချက်တခုအနေနဲ့ဒီကိုယ်တိုင်သိကြမသိဘူးဆိုတော့ယူဆချက်တခုအနေနဲ့ပြောချင်တာဖြစ်နေတာဒါရရတော့ကျွန်တော်တို့ဒီသတ်သိတွေကတိတ်တဆိတ်ကိုဝင်တာတို့ဒါတွေကလည်းရှိကောင်းရှိမယ်တချို့ကြတော့လည်းလက်ပြလိုက်ယူနေဝင်လာတာလည်းရှိကောင်းရှိမယ်ကျွန်တော်ကိုယ်တိုင်သိခဲ့တဲ့ဟာတော့ဘုဘက်ဆိုပြီးရွှေချေဂိတ်ဆိုလို့ရှိရင်အဲ့ဒီမှာတခါကျွန်တော်တို့ဆွေရဖက်မှာလာပြီးရှင်းပြပါလို့ရှင်းပြတဲ့ခါမှာကျွန်တော်တို့ဂိတ်ကတော့ဒီကောက်တင်ကောက်တိုက်တဲ့ဟာကောက်တယ်ဒါပေမဲ့ကျွန်တော်တို့ဂိတ်ကိုမဖြတ်တမ်းမဲနဲ့မောင်ကိုဂိတ်ကနေဝင်လာတဲ့ဟာဒီရှိတယ်ဆိုတာကိုသူတင်ပြတာတော့ကျွန်တော်တို့တွေ့တရှုံငပြောကင်းများနဲ့ပတ်သက်ပြီးကချင်တိုင်းသားလက်နက်ကိုင်အဖွဲ့များကလည်းတရုတ်စိုက်ပျိုးရေးလုပ်ငန်းများကိုခေါ်ယူကာတရုတ်ရန်ကွေတိုင်းနဲ့ချီကာငွေကြေးကောက်ခံခဲ့ကြောင်းသိရပါတယ်။တရုတ်တရှုံငပြောဆိုင်ကုမ္ပဏီများလက်ရှိမှာမြန်မာနိုင်ငံသားအလို့သမားများကိုအပင်လိုက်ထိမ့်သိမ်းဆောက်ရှောက်ခံပြီးအရေးသွေးမီတဲ့ငပြောသည်များကိုတချင်33ချက်တာခန့်ကိုတရုတ်ရန်ကွေ3ရန်နှုံနဲ့ဝယ်ယူနေရလို့ကျင်းစားလှုပ်သားတအုပ်ကပြောပါတယ်။လုံးခဲ့တဲ့ရပိုင်ကထုတ်ပြန်ခဲ့တဲ့သူတည်တနာစာထဲမှာဝိုင်းမော်မြို့နယ်အတွင်းဧကပေါင်း 34,000 ကျော်ရှိရလို့သိရပါတယ်။2018ခုနှစ်ဩဂုတ်လကအစိုးရစည်းရင်အရာတပီနယ်လုံးမှာဧကပေါင်း 6,000 ကျော်သာစည်းရင်ကောက်နိုင်သေးရလို့သိရပါတယ်။